အမျိုးသားအစဉ်ရေနံရုပ်ဖိတ်မှုတုံ့ပြန်ဆောင်ရွက်ရေးစီမံချက်ရေးဆွဲရေးမူပေါင်းနဲ့နီးပြူဟာတွေအပြည့်ပြည့်ဆိုင်ရာသဘောတူစာချုပ်တွေနဲ့လက်ရှိတုံ့ဆွဲနေတဲ့အမျိုးသားဥပဒေအကောင့်တွေပေါ်ရေးစားတဲ့မူဝါဒဖွံ့ဖြိုးတိုးတက်ရေးအတွက်သက်ဆိုင်ရာဌာနအဖွဲ့အစည်းတွေကိုအထောက်အပံ့ပေးနိုင်မှုရည်ရွယ်ပြုလုပ်တဲ့မြန်မာနိုင်ငံအမျိုးသားအစဉ်ရေနံရုပ်ဖိတ်မှုကြိ
လက်ရှိအစိုးရတင်တဲ့ပူပေါင်းပြီးဆောင်ရွက်သွားမှာဖြစ်တယ်လို့ရေချောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှုပြည်နယ်နဲ့တိုင်းဒေသကြီးရုံများဌာနကွဲအောက်မြန်မာပြည်မှာဥသက်ထေကပြောပါတယ်။ဒုက္ခတွေခွင့်တယ်ကျွန်တော်တို့ဒီဥရီတွေနော်နောက်ပိုင်းဆက်လက်ဆောင်ရမယ်ပြည်နယ်ရုပ်ရှင်မှုကိစ္စရောတုံ့ပြန်ဆောင်ရွက်နိုင်တဲ့အစီအစဉ်တွေနော်သူနဲ့တက်ဆိုင်တဲ့ funding ရှိမှာပဲကျွန်တော်တို့ကဒီကိစ္စတွေဆောင်ရွက်လို့ရတယ်။ဒါတွေကမြေပုံကြီးကြအမတန်များပါတယ်။အဲ့တော့internet finding ရဲ့တော့ဒီက internationally ကျွန်တော်တို့အလုပ်လုပ်နေတဲ့ offshore တွေက finding တွေအကုန်လုံးစုပြီးတော့မှဒီ convention မှာလိုအပ်ချက်တိုင်းเนาะကျန်တဲ့ကျွန်တော်တို့နိုင်ငံတကာဖွဲ့စည်းတဲ့ assistant တွေနောက် neighboring country နဲ့ကျွန်တော် agreement တွေကျွန်တော်လက်မှတ်ရေးထိုးဖို့ရှိတယ်။အဲ့ဒါကြောင့်ဒီဟာတွေကလုပ်ရမယ့်အလုပ်တွေရဲ့ဟိုဟာတွေကတော့အများကြီးပါတယ်။အဲ့ဒီဆွေးနွေးပွဲမှာပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကိုစားရေချောင်းပို့ဆောင်ရေးညွှန်ကြားရေးမှူးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးမမောင်ဦးကအခွင့်အမစကားပြောကြားကနော်ဝေနိုင်ငံသံအမတ်ကြီး Mrs. တုံတင်နတ်နဲ့ FBB ဆိုင်ရာရေချောင်းအဖွဲ့ချုပ် IMO Regional Coordination for East Asia မှာ Mrs. Jovin Mary G. Ranza တို့ကအမစကားပြောကြားခဲ့ကြပါတယ်။အမျိုးသားအဆင့်ရေနံယူဖိတ်မှုချုပ်တင်ကောက်ွယ်ရေးနှင့်တုတ်ပြန်ဆောင်ရွက်ရေးဆိုင်ရာဆွေးနွေးပွဲကိုငါလုံငန်းဦးစီးဌာနမြမစိတ်ကန်းအာနာပိုင်ပြည်ရင်းရေချောင်းပို့ဆောင်ရေးရေရင်းမြင့်နှင့်မြေချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနရေချောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနမြမရေနံဓာတုဗေဒလုပ်ငန်းမြမရေနံနှင့်သဘာဝတံငွေလုပ်ငန်းကယ်ဆယ်ရေးနှင့်ပြည်လည်နေရာချထားရေးဦးစီးဌာနမြမနိုင်ငံရေချောင်းရေးတပ်ဖွဲ့မြမနိုင်ငံမိသက်တပ်ဖွဲ့မှဌာနဆိုင်ရာအကြီးအကဲတွေနဲ့အစိုးရမဟုတ်တော့အဖွဲ့အစည်းတွေကကိုယ်စားလှယ်တွေစုစုပေါင်း60ခန့်တက်ရောက်ဆွေးနွေးကြကြရလို့သိရပါဗျ။လက်ရှိအနေအထားအရကြောက်ဖြူမျိုးနဲ့မတဲကျွန်းကတော့အမတန်စိုးရိမ်ရမယ့်အနေအထားမှရှိနေပြီးရေနံစိမ့်တန်ချိန်3သိန်းပမာဏတင်ဆောင်နိုင်တဲ့တင်မော်ရီစိုက်ကတ်မှဖြစ်တဲ့အတွက်ကြိုတင်ပြင်ဆင်ထားဖို့အထူးအလေးထားရမှာဖြစ်တယ်လို့ရေချောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနရေချောင်းအနေရကင်းရှင်းရေးလုံခြုံရေးနဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးဌာနကွယ်ဒုတိယညွှန်ကြားရေးမှူးဦးကိုဝနိုင်ကပြောပါဗျ။အဓိကစိုးရိမ်ရမှာတော့ဒီကြောက်ဖြူမျိုးနဲ့ကျွန်းတော့ဒါကျွန်တော်ရဲ့ that very big change နောက်ဆိုဒီဟာတန်ချိန်က3သိန်းဆိုတာတကယ်ပြီး very huge နော် very large crew carrier VLCC ultra last of the my ULC 8 the more area ဆိုတော့တင်မာမဲ့ကဘူကလည်းပုံကုန်နေရလဲရေနံကတော့ဒီရေနံစိမ်းနေเนาะဒီရိုးပုံမှာကျွန်တော်တို့ diesel တို့ gas oil လို့မဟုတ်ဒါတွေရဲ့ impact က pollution မဖြစ်ခဲ့ရင်တော့ဘာမှဖြစ်ခဲ့ပြီဆိုတော့အမတန်ဆိုးရတဲ့ classic ကလည်းအကျိုးဆက်ဖြစ်စေတော့အဓိကကျွန်တော်အဲ့ဒါကို focus ပို့ပြီးသတိထားရမယ်ဒါ define ထဲမှာပဲရန်ကုန်မြို့ကမှာလည်းအရင်လိုမဟုတ်တော့ပို့ပြီးတော့ပြီးခဲ့တဲ့7နှစ်လောက်တော့ဆင်းနှစ်ဆကျော်เนาะ more than 200% ဒါ traffic ကပိုများလာဒါနိုင်ငံခြားသမားကြီးပဲပြောတာ local တွေရှိသေးတယ်ဆိုတော့ဒီထဲမှာလည်းဖြစ်နိုင်တာပဲဒီထိုင်အခုဆွေးနွေးပွဲကိုမတ်လ29ရက်မှမတ်လ30ရက်အထိနှစ်ရက်တာပြုလုပ်သွားမှာဖြစ်တယ်လို့ရေဒူးညဉ့်ညဲစီတဲ့မတော်တဆဖြစ်ပွားမှုတွေကိုကင်တွယ်ဖြေရှင်းဖို့အသေးစိတ်အစီအမံတွေချမှတ်နိုင်ရေးရေနံယိုဖိမှုဆိုင်ရာတုံ့ပြန်ဆောင်ရွက်မှု၄ချိန်ခန်းတွေနဲ့ပစ္စည်းကိရိယာထူထောင်ထားရှိရေးစားတဲ့ OPRC Convention မှာပါဝင်တဲ့လိုအပ်ချက်တွေကိုသိရှိစေဖို့ကျင့်ပတာဖြစ်တယ်လို့သိရပါတယ်။အမျိုးသားအဆင့်ရေနံယိုဖိမှုကြိုတင်ကာကွယ်မှုလုပ်ငန်းစဉ်တွေမှာအစိုးရအဖွဲ့တွေသာမကရခိုင်အေယာဝတီရန်ကုန်တနင်္သာရီမွန်စတဲ့ပြည်နယ်ကလွှတ်တော်ကိုယ်စားလှယ်တွေကလည်းအများပြည်သူတွေအကျိုးစီးပွားအတွက်ပူးပေါင်းပါဝင်ပြီးတင်ပြဆွေးနွေးဖို့လိုအပ်တယ်လို့အေယာဝတီတိုင်းဒေသကြီးအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးမမောင်အောင်ကသုံးသပ်ပြောကြားပါတယ်ကျွန်တော်တို့ဒီ OPRC နဲ့ပတ်သက်တဲ့စီရှာမာကိုနိုင်ငံတော်နဲ့ပူးပေါင်းမှုဆိုရင်ကျွန်တော်တို့စိတ်ကားပါဆိုရင်ကျွန်တော်တို့ဘက်ကရခိုင်အေယာဝတီရန်ကုန်တနင်္သာရီမွန်တီလိုစားတဲ့ကျွန်တော်ပြည်နယ်တွေပါနေတယ်အဲ့တော့အဲ့ဒီမှာရှိတဲ့တွတ်တော်ကိုယ်စားလှယ်တွေအစိုးရအဖွဲ့တွေမဟုတ်ဘဲနဲ့တွတ်တော်ကိုယ်စားလှယ်တွေကပြည်သူကိုပူဇော်ပြုတဲ့အတွက်ဒီတွတ်တော်ကိုယ်စားလှယ်တွေကအသိဉာဏ်တွေဓာရီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုတင်ပေါ်ဉာဏ်ပညာတွေဓာရီနဲ့ OPRC ဆိုတော့ဘာလဲစီရှံတာဘာဖြစ်လို့လဲဒီစီရှံငယ်ရင်ကျွန်တော်နိုင်ငံကျွန်တော်တို့ပြည်သူအကျိုးတွေဘယ်လိုထိခိုက်မလဲဆိုတော့ကိုယ်လိုသိသင့်ပါတယ်ရင်းနှီးယူဖိမှုကြိုတင်ကာကွယ်ရေးတုံ့ပြန်ရေးနှင့်ပူးပေါင်းဆောင်ရွက်ရေးအပြည်ပြည်ဆိုင်ရာသဘောတူညီချက် OPRC Convention ကို2016ခုနှစ်အတွင်းမှာမြန်မာနိုင်ငံကအတည်ပြုလက်မှတ်ရေးထိုးခဲ့တယ်လို့သိရပါဗျ။ဒီသတင်းကိုစံထွေညူပြည်တို့မှစံဝေယံပေးပို့တာဖြစ်ပြီးကျွန်မအီအီလွင်ကတင်ဆက်တာပါ။